fuck off သွားလိုက်တော့လစ်လိုက်တော့ fuck it I don't care နဲ့တူတယ်ဂယုမဆိုင်ဘူးစိတ်ဝင်စား fuck you ဒါတော့အားလုံးသိပြီးသားပါကွာ fuck you fuck off စောပြဿနာရှာတာဇယားရှုပ်တာဥပမာ you really fucked up my life မင်းငါဘဝတစ်ခုလုံးကိုစောပြဿနာရှာလိုက်တာပဲဒါမှမဟုတ် don't fuck up with those men အဲ့ဘဲတွေနဲ့ဇယားတမရှုံးနဲ့ fuck around waste my time နဲ့တူတယ်အချိန်လာမဖြုံးနဲ့အဖို့လာမလုံးနဲ့ fuck with စောက်ခွဲမပြောင်းနဲ့မရှုံးနဲ့ဥပမာ don't fuck with him he's a bad asshole သူနဲ့တမရှုံးနဲ့သူကစောက်ပြဿနာကောင်းလို့ပြောတာပါ a fuck ton a lot of နဲ့တူတယ်အများကြီး heavy ဒါမျိုးပြောတာပေါ့လေဥပမာ I have a fuck ton for things ဒါမှလုံးစရာတွေအများကြီးပဲရှိတယ် a fat fuck ဒါကတော့ရမ်းွားတဲ့ဘဲတွေကိုပြောတာကွာဟော fat တွေကိုပြောတာ a fuck face ချက်တည်တော့